အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Chess Education YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီနေ့မှာကျွန်တော်ဗာကောင်းရဲ့ဇာတ်မြတ်ဆိုင်ရင်ကျွန်တော် Deadly Checkmate Pattern Number 9ဖြစ်တဲ့ Diamond of Night Check ဆိုတဲ့ coordinate တောင်းပါဖြစ်ပါတယ်အဲ့တော့ဒီ video လေးမစခင်မှာကျွန်တော် YouTube Channel ကို Subscribe မလုပ်ပါသေးတဲ့ Subscribe လုပ်ပြီးသားမိသားစုခံပါရစေအဲ့ဒီကျွန်တော်ဒီ video လေးချိန်ညက်တဲ့ဆိုရင်တော့ Like လေးနှိပ်ပေးသွားကြပါအဲကျွန်တော်ဗီဒီယိုအစ်စ်တွေတင်တိုင်းတွေ့မြင်ရဖို့တက်ဆိုရင်တော့ subscribe ပြီးတာခေါင်းဆောင်လေးကိုနှိပ်ပေးတာခဲ့ဖို့မြေသားရက်ခံပါတယ်ဗျာโอเคအဲ့ဒါကျွန်တော်တို့ဒီနေ့ခေါင်းစဉ်ဖြစ်တဲ့ဒီတင်ခန်းစာဖြစ်တဲ့ကျွန်တော်ဒီ time and off night check ကိုတောင်းပါဖြစ်ပါတယ်ဒီဟာကျွန်တော်တို့ဒီ how to beat your dead at chess ဆိုတဲ့အစာအုပ်လေးတဲ့အ deadly checkmate pattern number 9ဖြစ်ပါတယ်ဒါကတော့ဘယ်လိုမျိုးလဲဆိုတာကိုကျွန်တော်အခုပြပြပါမယ်ဒီ pattern လေးဟာဆိုရင်ကျွန်တော်အရှိမာတော့ငါ number 8မှာဖြစ်တဲ့ Damiano's mate နဲ့နည်းနည်းလေးရှင်းပါတယ် Damiano's mate မှာတော့ဆိုရင်ကျွန်တော်တို့ဒီမြင်းနဲ့ခုံချက်တယ်ပြီးရင်ဒီမှာစားတယ်ပြီးရင်ရထားလေးလာကျွေးတယ်ပြီးတော့နောက်ဆုံး queen နဲ့ဘောနော်အဲ queen နဲ့ check ပြီးတော့ဒီဘောနော်H2 ကနေချက်ပြီး H1 check လောက်ဆိုရင် check mate ဖြစ်သွားပါတော့။အဲ့ဒါကကျွန်တော် Damiano's check mate ဖြစ်ပါတယ်။အဲအခုဒီတစ်ခါကျတော့ Diamond of Night check မြင်းနဲ့ check နေပါတော့။အဲ့မြင်းနဲ့ check ပြီးတော့ check mate ယူပါမယ်။အဲ့တော့ဒီနေ့ထားမှာဘယ်လိုလဲလဲဆိုတော့ကျွန်တော်တို့အရင်ကြည့်ပါမယ်။ဒီနေ့ထားမှာမဲရွှေလဲဖြစ်ပါတယ်။မဲရွှေလဲမှာအဲကျွန်တော်တို့မရွှေခင်ပါတော့ကျွန်တော်တို့ကစားကောင်လေးတွေအင်အားတွေကျွန်တော်တို့ check တုံးသက်ကြည့်မယ်။ကျွန်တော်တို့အဲဖြူမှာဆိုရင်ဗီမတစ်ကောင်ရထားနှစ်ကောင်ရထားနှစ်ကောင်မြင်းနှစ်ကောင်ပြီးရှော့တစ်ကောင်ရှိပါတယ်ပါဝါနဲ့အမဲမှာဆိုရင်လည်းဗီမတစ်ကောင်ရထားနှစ်ကောင်ရှိရယ်ပြီးတော့မြင်းနှစ်ကောင်ရှိရယ်ပြီးတော့ပြီးရှော့တစ်ကောင်ရှိရယ်အဲဒါရင်ပါဝါချင်းကအတူတူပါပဲအပုံးအင်အားပြန်ကြည့်မယ်ဆိုလည်းဖြူမှာပုံးပတ်တစ်လုံးရှိရယ်ဆိုရင်တစ်လုံးနှစ်လုံးသုံးလုံးလေးလုံးငါးလုံး၆လုံး9လုံးဖြူမှာပုံးခဏလုံးရှိရယ်အဲဒါအမဲမှာဘယ်နှလုံးရှိလဲဆိုတော့ကျွန်တော်ချက်ပြန်ကြည့်ပါမယ်နဲ့3 4 5 6 0ဟုတ်ပြီပုံအရာကျန်လည်း9လုံး9လုံးဖြစ်ပါတယ်တူတူပါပဲအဲ့ဒါကစားကောင်ပါပါတယ်တူတယ်ပုံအရာကျန်လည်းတူတယ်အဲတခုရှိတာကတော့ကျွန်တော်တို့အနေထားကိုတုံ့တက်ကြည့်ရခါမှာအမဲရနေပြီးတော့အတားသေးရတာပါတယ်ဘာကြောင့်လဲဆိုရင်အမဲကဒီ C5 မှာရှိရဲ့အမဲရပြေလျှောက်အားလုံးကဒီပေါ့နော်ဒီ G1 ထိတိုင်ယာဂိုနန်နေပြီးတော့ချုပ်ထားတယ်ဒီဘီရင်ပြောမဆိုရင်ဒီအဖြူဘီရင်ကကင်းကြီးဝါဆိုပြီးတော့ပြန်ပြေးလို့မရအောင်ချုပ်ထားတယ်။အဲ့ဒါမှဥပမာပေါ့နော်ကျွန်တော်မြင်အောင်ပြရမယ်ဆိုရင်အဲဥပမာရထားနဲ့ဒါဒီ H5 ကနေပြီးပွင့်ပြီးချက်လိုက်လို့ဆိုရင်ဒါက check mate ဖြစ်တယ်။ဟုတ်ပါနော်။အဲ့တော့အဓိကကကျွန်တော်ဒီမှာမပါလောက်ကောင်းလဲဆိုရင်ဒီ H5 ပွင့်ဖို့အမဲကနေပြီးတော့စူးစမ်းမှာဖြစ်တယ်။အဲ့လို H5 ပွင့်မှာဒါအမဲကနေပြီးတော့ check mate ရမှာအနိုင်ရမှာဖြစ်တယ်။အဲ့တော့ H5 ပွင့်ဖို့အတွက်ကိုကျွန်တော်တို့ကမပါလောက်ကောင်းလဲဆိုရင်အဲကျွန်တော်ဒီမှာချက်ချင်းကြီးပေါ့နော်တန်းပြီးတော့ဖွင့်ဖို့အတွက်ဆိုရင်ကျွန်တော်ဒီနေ့ထားမှာ night g3 ရုပ်ကိုခုံချရပါတယ်ဟုတ်ပါလား night g3 ဆိုပြီးခုံချရတယ်အဲ့ night g3 ခုံချတဲ့အခါမှာဘာဖြစ်လဲဆိုတော့အဲဒီအဖြူရဲ့ဘီဂျင်ဟာလုံးဝလုံးဝပြေးလို့မရဟုတ်တယ်နော်အဲဘာကြောင့်လဲဆိုရင်ဒီ g1 ကွက်ကိုကြတော့ကျွန်တော်ဒီ c5 ကပြေးချောင်းနဲ့ထိန်းထားတယ်အဲ့တော့ဒီအဖြူပြင်ကပြေးလို့မရအဲ့တော့ပြေးလို့မရဆိုတော့ဘာလို့ရလဲဆိုတော့လည်းပြန်ကြည့်မယ်ပြေးလို့မရတော့သူကဘာဖြစ်လဲဆိုရင်မြင်းလေးကိုစားလို့ရပါတယ်။မြင်းကိုစားလိုက်ရင်လည်းကျွန်တော်တို့ကအမဲကနေပြီးတော့ဒီဘောနော် H5 ပွင့်ဖို့အတွက် H5 ပွင့်ဖို့အတွက်ကိုကျွန်တော်တို့ကဒီပွင့်ရင်းနဲ့ပြန်စားမှာဖြစ်တယ်။ပြောမယ်ဆိုရင် discover check ပေါ့နော်ကျွန်တော်ဖြေချက်ဖွင့်ချက်လုပ်လိုက်တယ်။အဲ့လို check လိုက်တဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့ဒီဘီရင်ကြီးမှာအခုချိန်မှာဆိုရင်ပြေးကြကွာမရှိတော့ရထားနဲ့အမဲကနေပြီးရထားနဲ့ check ထားတယ်ဘီရင်ကပြေးကြနေရမရှိဘူးပြေးကြနေရမရှိတဲ့အခါကျတော့ပါလို့ရရတယ်ဆိုတော့တစ်လက်ကလို့ရရတယ်ပေါ့နော် night h2 ကမယ်ဆိုရင်လည်းကျွန်တော်ကအမဲရနေပြီးတော့ root h2 ဆိုပြီး search check လိုက်လို့ဆိုရင်ဒါလုံးဝလုံးဝ checkmate ဖြစ်သွားပါပြီဟုတ်မလားဒါဆိုရင်အမဲကအနိုင်ရရှိအောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီရလေးကိုကျွန်တော်နောက်တစ်ခါပြန်ကြည့်ကြည့်မယ်အဓိကကဒီပေါ့နော်ကျွန်တော်ပါလဲဆိုတော့ဒီကိုကသူများပြင်ရင်တက်မယ်ဆိုရင်သူများပြင်ရင်ဘယ်လိုမျိုးတက်လို့ရလဲဆိုတော့ကျွန်တော်တို့ကတည်ရမယ်ဥပမာဒီလိုမျိုးပေါ့နော်အဲတစ်ဖက်ပြင်ကိုဘီရှော့နဲ့ထိန်းထားပြီဆိုရင်ဘီရင်မှာပြေးကြရမရှိတော့ဆိုရင်ဒါကျွန်တော်တို့ကဒီ H5 ကိုမရမကပွင့်အောင်လုပ်ကြမယ်အဲ့လိုပွင့်ဖို့အတွက်ကိုနီးမျိုးစုံစူးစမ်းရမယ်အဲ့ဒီခါမှာကျွန်တော်တို့အကောင်ကစားကောင်တွေဇတိတင်နေဆိုလဲဇတိရမယ်ဟုတ်ပြီနော်အဲ့တော့ဒီအထက်မှာ H5 ပွင့်ဖို့အတွက်ကိုကျွန်တော်ဘာလုပ်ကြမလဲဆိုရင် Knight G3 ကနေချက်ကြမယ်အဲ့ Knight G3 ကချက်တဲ့အခါကျတော့ဘာဖြစ်တော့လဲဆိုတော့အဖြူကနေပြီးတော့ဒီချက်စီကဘာဖြစ်လဲဆိုရင်ဟ
စားတဲ့တစ်ခွက်ပဲရှိရပါတော့ဟိုဘင်းရလည်းပြေးလို့မရအောင်ဆိုတော့စားပဲစားရမယ်စားတဲ့ခါကျကျွန်တော်တို့အမေကနေပြီးတော့ပြန်စားချက်မယ် discover ချက်ထားရပါတော့ရထားလည်းချက်ထားတယ်ရထားချက်ထားတဲ့ခါကျတော့ night က H2O ပြေးလို့ရှိရင်လည်းအဲ ratio ဆိုပြီးစားချက်မယ် H4 ပြီးလို့ဆိုရင် ratio ဆိုပြီးစားချက်မယ်ဟုတ်ပြီနော်ဒါဆိုရင် checkmate ဖြစ်တာပါပဲအဲ့တော့ဒီပုံစံလေးကိုအားလုံးနားလည်မယ်လို့ထင်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီပုံစံနဲ့စဉ်းဒီပုံစံလေးတွေဖြစ်တဲ့ဒီ insight လေးတွေကျွန်တော်လုပ်ကြည့်မယ်ဟုတ်ပြီနော် time of night check ပါဒါလေးကအော်ဒီကျွန်တော်တို့ဒီဌာလေးကိုဆက်ပြီးတော့ကြည့်ပါမယ်ဒီဌာလေးမှာဆိုရင်ကျွန်တော်တို့ဘသူရှိလဲလို့ဆိုရင်အဖြူရွှေလဲဖြစ်ပါတယ်အဖြူရွှေလဲမှာဖြူရနေပြီးတော့အနိုင်ရအောင်ပေါ့နော် check mate ရအောင်ကစားရမှာဖြစ်ပါတယ်အဲ့တော့ဘယ်လိုမျိုး check mate လုပ်မလဲဆိုတာကိုဆက်တော့စဉ်းစားကြည့်ပါဗျာဟုတ်ပါပြီအားလုံးဖြေရမယ်လို့ယုံကြည်ပါတယ်အဲ့တော့ကျွန်တော်ဖြေကိုအခုပြောပြပါမယ်ဒီကဒီနေ့မှာဖြေရနေပြပါလို့တင်လဲဆိုရင်ကျွန်တော်အနေထားကိုကျွန်တော်အရင်သုံးသပ်ကြည့်မှာပါနော်အပါဒီနေ့မှာဆိုရင်အဖြူမှာဆိုရင်ကိုင်းတစ်ကောင်ရှိရဲ့အဲရထားနှစ်ကောင်ရှိရဲ့အဲကျွန်တော်ပစ်ဆော့နှစ်ကောင်ရှိရဲ့အဲ sorry ပစ်ဆော့နှစ်ကောင်ရှိရဲ့ပြောရရင်မြင်းတစ်ကောင်ရှိရဲ့ဟုတ်မလားအမဲမှာဆိုရင်လည်းမြင်းမတစ်ကောင်ရှိရဲ့အဲရထားနှစ်ကောင်ရှိရဲ့ပစ်ဆော့နှစ်ကောင်ရှိရဲ့အဲမြင်းတစ်ကောင်ရှိပါနော်အဲပုံအားဖြင့်ဆိုတော့အဖြူကပုံ6လုံးအမဲကပုံ4လုံးအဲ့တော့ပုံအားဖြင့်ဆိုရင်တော့ဖြူကနေပြီးတော့ပုံ2ကောင်အတားအသီးရရှိရပါတယ်အဲ့တော့ကျွန်တော်တို့ကဒီနေ့ထားမှာကျွန်တော်အဖြူကနေပြီးတော့အဲနေထားကိုကျွန်တော်ကြည့်ရတယ်တိတာပါတယ်အဖြူကနေပြီးတော့လက်ဦးမှုရတာပါတယ်အမဲပင်ကတော့တိုက်ခိုက်ထားတယ်နောက်တစ်ခုကအမဲပင်ကဂျောင်းနဲ့ရောက်နေဂျောင်းနဲ့ရောက်နေပြီးတော့ GA ကွက်ကိုလည်းပြန်လာလဲမရဘူးဟုတ်ပြီနော်ဘာကြောင့်လဲဆိုရင်ကျွန်တော်ဒီ GA ကွက်ကိုဘီရှော့လေးကထိန်းလာတယ်အဲ့တော့ကျွန်တော်ကခုနကပြောသလိုပဲအဲ့လိုဘင်းကပြေးရလည်းမရှိဘူးဂျောင်းထဲရောက်နေတယ်ဆိုရင်ကျွန်တော်တို့ကဒီ file ပေါ့နော်ဒီဘင်းက h မှာရှိရဆိုရင်ကျွန်တော်က h file ကနေပြီးတော့ရထားဖြစ်ဖြစ်ကွင်းဖြစ်ဖြစ်အဲ့အမျိုးနဲ့ check လို့ဆိုရင်တည်ရဟုတ်မလား check နိုင်လို့ဆိုရင်အဲ့လိုမှမဟုတ်ပဲဘင်းကဒါ a file မှာရှိနေလို့ဆိုရင် a file မှာရှိနေကျွန်တော်တို့ကဒီ a file ကနေပြီးတော့ရထားလည်းတော့မဟုတ်ဘင်းမှာလည်းဖြစ်ဖြစ် check လို့ဆိုရင် check မဖြစ်တယ်ဟုတ်မလားဒီကလို့မရတဲ့အနေအထားမျိုးတွေမှာပေါ့အဲ့တော့ဒီနေထားမှာဆိုရင်လည်းကျွန်တော်တို့ကလောလောဆယ်ဆိုရင်ဒီ h file ကမပွင့်နေဘူးဟောနော် h file ကပွင့်နေဘူးပြင်ရှင်းမှာ a7 ပုံလည်းရှိနေတယ်အဲ့တော့ကျွန်တော်တို့ကမပွင့်နေတဲ့ file ကိုကျွန်တော်တို့ကရအောင်ဖွင့်ရမယ်အဲ့ကြောင့်မှကျွန်တော်တို့ကအနိုင်ရမှာဖြစ်တယ်ဟုတ်ပြီနော်ဒီနေထားမှာကျွန်တော်အနိုင်ရဖို့တော့ဆိုင်ပါလောက်ကမလဲဆိုရင်အဲ night g6 ဆိုပြီးတော့ခုံချက်ကောင်မှာဖြစ်ပါတယ်ဟောပြီးတော့ night g6 ချက်တဲ့အခါဘာဖြစ်လဲဆိုတော့အဲ night g6 ချက်တဲ့အခါမှာဒီအမဲပင်ကလုံးဝလုံးဝပြေးမနေရမှာရှိဘူးအဲမြင်းနဲ့ဆက်ရဖြစ်တဲ့အတွက်ကြောင့်ကားလို့လည်းမရဘူးဟုတ်ပြီနော်အဲ့တော့စားပဲစားမှာဒီပုံးနဲ့ပဲစားမှာအဲ့လိုပုံးနဲ့စားတဲ့အခါဘာဖြစ်သွားလဲဆိုရင်ဒီ h file ကပွင့်သွားပြီဟုတ်ပြီနော် h file ပွင့်သွားပြီကျွန်တော်ခုနပြောခဲ့တဲ့ h file ပွင့်သွားတဲ့အခါမှာဒီဘယင်မားတို့မဟုတ်ရထားတဲ့ check line လို့ဆိုရင် check line ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီနေ့မှာကျွန်တော်တို့ဘာလုပ်မလဲဆိုရင်အဲရထားနဲ့ check ကိုဆိုတာမဖြစ်တော့ရထားအောက်မှာပဲရှိအဲ့ကျွန်တော်ဘယင်မားနဲ့ check ကမယ်ကိုင်းနဲ့ check မယ်ကိုင်းနဲ့ check ဆိုဘယ်လို check မလဲဆိုရင်ဒီမှာပေါ့နော် coin h3 ဆိုပြီးတော့လာပြီးတော့ check ကောင်ဖြစ်ပါတယ်အဲ့တော့ coin h3 လာ check လိုက်လို့ဆိုရင်ဘာဖြစ်လဲဆိုတော့အမဲကအဲတလက်ကာလို့ရတယ်ပေါ့နော်ဘယင်ကတော့ပြေးလို့မရဘူးအဲတလက်ကာမယ်ဆိုရင်ပြီးတော့နဲ့ကာမယ်ဟုတ်ပြီနော်ကျန်ရကလို့ဆိုရင်ကျွန်တော်တို့ကအဲဒီပစ္စည်းလေးကိုစားချက်လဲလို့ဆိုရင်ဒါလုံးဝလုံးဝ check mate ဖြစ်သွားပါပြီဟုတ်နော်အဲဘင်းရလေးပြေးမနေတာမရှိဘူးစားကာမဲ့ကောင်လည်းမရှိဘူးအဲနောက်တစ်ခုကဘင်းမောက်လည်းစားမဲ့ကောင်မရှိအဲ့တော့လုံးဝလုံးဝဒါ check mate ဖြစ်သွားပါပြီအဲ့တော့ဒီပစ္စည်းလေးကိုအားလုံးနားလည်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်တစ်ပုဒ်ကိုဆက်ပြီးတော့ကြည့်ပါမယ်ဟုတ်ပြီကျွန်တော်ဒီနေ့ထားထဲမှာအဖြူချွေးလေးဖြစ်ပါတယ်အဖြူကနေပြီးတော့အမဲကိုအနိုင်ရအောင် check mate ရအောင်ဘယ်လိုမျိုးလုပ်ဆောင်ရမလဲဆိုတာကိုစဉ်းစားကြည့်ပါဗျာ
ဟုတ်ပါပြီကျွန်တော်ဒီထားမှာဖြောင်းနေပြီးတော့ဘယ်လိုမျိုး check mate လုပ်မလဲဆိုတော့ကျွန်တော်အခုပြပြပါမယ်ဒီထဲမှာဖြီသမိုင်းနဲ့ဒီပေါ့နော်အမဲပြင်ကိုတောက်မှာချုပ်ထားတယ်ဒီအမဲပြင်အားဆိုရင် GA ကိုပြည့်လို့မရဘူးတော့တော့ပိတ်လေပိတ်မိနေပေါ့နော်အဲ့ဒါကိုကျွန်တော်တို့ကအနိုင်ရဖို့အတွက်ဆိုရင်ကျွန်တော် H file ကိုဖွင့်ရမယ်အဲဒီ H file ကိုဖွင့်ရမှာပေါ့နော်ဒီအမဲပြင်ရှိမှာပုံရှိနေတယ်အဲ့ဒါကိုအဲ့ပုံကိုကျွန်တော်တို့မမြင်ချင်ဘူးမလိုချင်ဘူးပေါ့နော်အဲ့ကြောင့် I file ကိုဖွင့်ဖို့ကျွန်တော်စူးစမ်းရမယ်အဲ့ဒါစူးစမ်းမယ်ဆိုရင်ဒီထားမှာကျွန်တော်တို့ night ကျော်ဒီထားပါတော့ဒီထားမှာ 9G6 ဆိုပြီးတော့ဖြူရနေပြီးတော့ check ကမှာဖြစ်ပါတယ်အဲ့ 9G6 ချက်တဲ့အခါမှာဘင်းကပြေးလို့ရတာဆိုရင်ဘင်းကပြေးလို့မရဟုတ်ပြီနော်အမဲဘင်းကပြေးလို့မရအဲ့တော့စားမယ့်ကွက်ပဲရှိရဲ့စားမယ်အဲ့ဆိုရင်ကျွန်တော်ဘာချက်လုပ်မလဲဆိုရင်ဒီထားမှာကျွန်တော်ဒီမှာပါနော်ဒီနောက်လဲမှာအဖြူသမားရဲ့ရေချက်က queen h5 ကနေလာပြီးတော့ check မှာဖြစ်ပါတယ်ဟုတ်နော်အဲ့တော့ဒီမှာကျွန်တော်မြင်တောင်ပြမယ်ဆိုရင်အကယ်၍ပေါ့နော်အကယ်၍ဒီနေ့မှာပြချောတနေ့ရရပြေးမယ်ဆိုရင်လည်းကျွန်တော်က coin ချက်မယ်ဟုတ်နော် coin ချက် coin ချက်တဲ့အခါကျရင်ဘင်းကတက်ပြေးတယ်အဲ့တက်ပြေးတဲ့အခါကျရင်ကျွန်တော်ဘာဆက်လုပ်မလဲဆိုရင်ကျွန်တော်တို့ဒီ coin နဲ့ချက်မယ် coin h6 ကနေချက်မယ် coin h6 ကချက်တဲ့အခါကျရင်ဘင်းက f6 ကိုတက်ပြေးမယ်အဖြစ်ကိုတက်ပြီးတဲ့ခါကျရင်ကျွန်တော်ဒီ C1 Bishop လေးနဲ့ Bishop G5 ဆိုပြီး check လိုက်လို့ရှိရင်လောကလုံးကဒါ checkmate ဖြစ်သွားပါပြီ။ဟုတ်ပြီနော်။ဒါဆိုရင်ဒီရလေးကိုလည်းအားလုံးနားလိုက်မယ်လို့ယုံကြည်ပါရတယ်။အဲ့ဒါကျကျွန်တော်နောက်ထပ်ဒီစင်ဒီပုံစံလေးတစ်ပုဒ်ကိုကျွန်တော်ဆက်ကြည့်ပါမယ်။အော်ဒီတော့ဒီနားလေးကိုဆက်ပြီးတော့ကြည့်ပါမယ်ဒီနားလေးမှာဘယ်လိုရှိလဲဆိုရင်အမဲရှိလေးဖြစ်ပါတယ်အမဲရှိလေးမှာအမဲရနေပြီးတော့ဒီအဖြူကိုဘယ်လိုမျိုး check mate လုပ်အောင်လဲဆိုတာကိုစဉ်းစားကြည့်ပါဗျာဟုတ်ပြီနော်ဟုတ်ပါပြီအားလုံးဖြေရမယ်လို့ယုံကြည်ပါတယ်အဲ့တော့ကျွန်တော်ပြပြပါမယ်ဒီနေ့သားမှာဆိုရင်ကျွန်တော်တို့အားလုံးမြင်ကြတဲ့အတိုင်းပါเนาะအမင်းမှာကွင်းရဲ့ယထားရဲ့မြင်းရဲ့သုံးပေါင်းရှိရဲ့ဖြူမှာလည်းကွင်းရဲ့ယထားရဲ့ဘီရှော့ရဲ့ရှိရဲ့ဟုတ်လားကွင်းရဲ့ဘီရှော့ရှိရဲ့ဒါပေမဲ့မင်းမှာပွန်သုံးလုံးပဲရှိရဲ့ဖြူမှာတော့ပွန်လေးခေါင်ရှိရဲ့ပေါ့เนาะပေါ်လေးကောင်ရှိရဲ့အဲ့ဒီမှာမှအဖြစ်ဘီပွန်လေးရဆိုရင်တော့ဒီကွင်းဝင်မှုအတွက်နှစ်ကွက်ပဲကျန်တော့အဲ့တော့ဒီထဲမှာအမေကအနိုင်ဆော့အောင် check mate ရအောင်ဆော့အောင်အဲ့ဘယ်လိုမျိုးရအောင်ဆော့မလဲဆိုတော့ကျွန်တော် check ကြည့်မယ်။ဟုတ်ပြီဒီထဲမှာကျွန်တော်တို့သုံးနိုင်မယ်ဒီဘီယင်မှာအနိုင်ရဲ့ဘီယင်မှာဒီ G1 ကွက်ကိုတော့ထိန်းထားတယ်ပေါ့နော်ဒီဘီယင်ပြန်မထွက်နိုင်အောင်အဲ့တော့ဘီယင်ကပြန်ထွက်လို့မရတော့ဆိုရင်ကျွန်တော်တို့ဘီယင်ကပြီးတော့ရှိနေ H1 မှာရှိနေတာ H1 မှာရှိနေတာကျွန်တော်တို့ပြောမယ်ဆိုရင်ဒီ H5 ကို H5 ကပုံလင်းမရှိတော့ဘူးပေါ့နော် H5 ကပုံလင်းမရှိတော့ဘဲနဲ့မဲရနေပြီးတော့ h ဒီ h5 ရနေပြီးတော့ရထားနေပဲဖြစ်ဖြစ်ဒီနေရာမှာရထားနေပဲ check ကောင်းပါဘောเนาะဘာကြောင့်လဲဆိုရင်ဘီမနဲ့တွား check လို့မရဘူးဘာကြောင့်လဲဒီအမဲဘီမကဒီ g1 ကွက်ကိုထိန်းတာလေအဲကြောင့်ဘီမနဲ့တွား check လို့ဆိုရင်ဒီ g1 ကွက်ကြီးကပြန်ပြီးတော့လွတ်သွားမယ်အဲကြောင့်ဆိုလိုချင်တာကကျွန်တော်ဒီနေရာမှာအဖြူရဲ့h2 အပေါ်မရှိတော့လို့ဆိုရင်အမဲရနေပြီးတော့ရထားနေ h5 နဲ့ check လိုက်လို့ဆိုရင် check mate ဖြစ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာအဲ့တော့ h5 ပွင့်အောင်ကျွန်တော်တို့အရင်စူးစမ်းရမယ်ဟုတ်မလို့နော်အဲ့တော့ h5 ပွင့်အောင်စူးစမ်းဖို့တော့ကျွန်တော်ထုံးစံတိုင်းမြေကျွန်တော်မြင်းနဲ့ချက်မယ်နိုင်ဂျီရီဆိုချက်မယ်ဟုတ်ပြီနိုင်ဂျီရီချက်တဲ့အခါမှာအဖြူကနေပြီးတော့ရွေးချယ်ချက်နှစ်ခုရှိရယ်ပွန်းနဲ့စားတာရယ် sorry ပွန်းနဲ့စားတာရယ်ကွင်းနဲ့စားတာရယ်ပေါ့နော်ရွေးချယ်ချက်နှစ်ခုရှိရယ်ဒါပေမဲ့ကျွန်တော်ကွင်းနဲ့စားတာအရင်ပြမယ်နော်ကွင်းနဲ့စားလိုက်လို့ဆိုရင်ဘာဖြစ်လဲဆိုတော့ဒီအဖြူရဲ့ B1 ရထားကြီးကလုံးဝလုံးဝလစ်သွားပြီလစ်သွားတဲ့ခါကျကျွန်တော်တို့ root B1 ဆိုပြီးစားလိုက်လို့ဆိုရင်ဒါကျွန်တော်တို့ကစားကောင်အတာနဲ့ကျွန်တော်တို့အနိုင်ရရှိမှာဖြစ်တယ်ဟုတ်ပြီနော်ကစားကောင်တာပါကျွန်တော်တို့ဒီနေတာမှာအဲ့တော့ကျွန်တော်တို့ဒီခုနကနေထားပါနော်ခုနကနေထားမှာကွင်းနဲ့မစားဘဲနဲ့ပုံးနဲ့စားတော့ကျွန်တော်တို့ကြည့်ကြည့်မယ်ဟုတ်လားဒီနေတာမှာ
မရနေပြီးတော့မန်ကြီးတွေ့ချက်တဲ့အခါမှာခုနကကွင်းနဲ့စားလို့ဆိုရင်ကျွန်တော်အမေရနေပြီးတော့ယထာချထားချင်းစားလိုက်မယ်ဟုတ်ပြီနော်အဲ့တော့ကွင်းနဲ့မစားဘဲနဲ့ပိုးနဲ့စားမယ်ဆိုရင်ကျွန်တော်တို့ကဒီနေထားမှာအမေရနေဘာလို့ကောက်မလဲဆိုရင်နေထားသုံးသက်ကြည့်တဲ့အခါမှာဘာဖြစ်တယ်လဲဆိုရင်ဒီ H5 ပေါ့နော် H5 ကြီးကလောကလောကပွင့်သွားပါပြီ H5 ကြီးကတော့အဲ့နေထားမှာဒါဒီယထာလေးပေါ့နော်အမေယထာလေးနဲ့ဒီ H5 ရဲ့တနေရာရားနေ check တန်လို့ဆိုရင်ဒါလောကလောက check မိဖြစ်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအဲ့လို H1 နဲ့ check ကိုအတွက်ဘာလုပ်ရမလဲဆိုရင်အမေကဒီနောက်ယထာချင်းတော့မလဲရဘူးနော်အဲ့ယထာကဘာလုပ်မလဲဆိုရင်တော့ root a8 ဆိုပြီးတော့ပြန်ဆင်းရမှာဖြစ်တယ်ဟုတ်ပြီနော် root a8 အရင်ကောင်းနေရှိပါပါဟုတ်ပြီနော်ဘာကြောင့်လဲဆိုရင်နောက်လည်းမှာ root a8 ကချက်လိုက်လို့ဆိုရင်ဒါတော့က checkmate ဖြစ်သွားပြီဘယ်လိုမှဆယ်လို့မရတော့အဲဒီနေ့မှာကြိုက်တာရှိပါဒီမှာပျော်အဲ e2 ဖြစ်ရပါတော့နော်ဒီလိုရှိလို့ဆိုရင်ကျွန်တော် root a8 ကချက်မယ်အဲ့ခါကျရင်ပျော်နဲ့ကာမယ်ဆက်ကြရခါကြရင်လည်းကျွန်တော် range wise ဆိုပြီး search check လုပ်လို့ဆိုရင်အလုံးအလုံးက checkmate ဖြစ်သွားပါပြီ။ဟုတ်ပြီနော်။ဒါဆိုရင်ဒီပုံစံလေးလည်းအားလုံးနားလည်မယ်လို့ထင်ပါရတယ်။အဲကျွန်တော်အခုရှင်းပြသွားတဲ့အဲ tactical checkmate number 9 ဖြစ်တဲ့timer off nice check ပေါ့နော်။အဲဒီကိုလည်းအားလုံးနားလည်မယ်လို့ယုံကြည်ပါတယ်။အကယ်၍နားမလည်တာရှိလို့ဆိုရင်မသိတာရှိလို့ဆိုရင် machine လာရှိလို့ဆိုရင် comment မှာတခုခုအဲရေးသွားလို့ရပါတယ်။ကျွန်တော်နောက်ထပ် video တွေမှာပြန်လည်းတွေ့ဆုံပါမယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။